ဒေါ်ချိုးပိုခင်ဗျာအခုဗစ်တိုးရီးယားပြည်နယ်မှာရှိတဲ့မြန်မာအမျိုးသမီးများမဟာမိတ်အင်အားစုအဖွဲ့ကဘလို့ပိုပေါက်လာလဲဆိုတာနည်းနည်းလေးရှင်းပြပေးပါ။အော်ဟုတ်ကဲ့ရှင်။ဒီမှာတော့ဒီအဖွဲ့ကို2012ခုနှစ်ကဂျွန်လမှာစပြီးတော့ဖွဲ့ခဲ့ပါတယ်။ဘာဖြစ်လို့ဖွဲ့ဖြစ်လဲဆိုတော့ကျွန်မကအဲ့ဒီနှစ်မတိုင်ခင်နေကလေးကကျွန်မနေမကောင်းတဲ့အချိန်ကစပြီးတော့ပြန်သက်သာလာတဲ့အချိန်မှာကျွန်မလှူအပ်ပြီးပေါ့နော်ဗိုလန်တီးယားလုပ်ခဲ့ပါတယ်။အဲ့လိုဗိုလန်တီးယားလုပ်ရင်းနဲ့အမျိုးသမီးအဖွဲ့အစုတွေနဲ့တွေ့ပြီးတဲ့အခါကျတော့သူတို့ကကျွန်မကိုဖိတ်ခေါ်ပါတယ်။အဲ့ဒီက VIRWC ဆိုတဲ့အဖွဲ့နဲ့စာတွေ့ခဲ့တာပေါ့နော်။အဲ့ဒီမှာသူတို့ကအဲ့ဒီအဖွဲ့ကဘာလုပ်လဲဆိုတော့အမျိုးသမီးတွေကို leadership program ပေးပြီးတော့ကျတော့ leader တွေဖြစ်လာအောင်သူတို့မွေးထုတ်ရင်းနဲ့ကျွန်မကိုဖိတ်ခေါ်ရင်းနဲ့အဲ့ဒီကိုပါသွားပါတယ်။အဲ့လိုပါသွားရင်းနဲ့ကျွန်မကိုဒီလိုမျိုးအော်မြန်မာအမျိုးသမီးအဖွဲ့လေးတစ်ဖွဲ့တည်ထောင်ပြီးတော့ကျတော့ကုညီလိုက်လို့ရှိရင်ပိုကောင်းတာပေါ့ဆိုပြီးတော့ကြံပြီးတော့ကျမလည်းကျမမိတ်ဆွေတွေနဲ့တိုင်ပင်တဲ့ခါကျတော့တို့ကလည်းသဘောတူတဲ့အတွက်ဒီအဖွဲ့လေးကိုစဖွဲ့ဖြစ်တာပါရှင့်ဒီအဖွဲ့ထဲမှာအလုံးပေါင်းအမျိုးသမီးဘယ်နှစ်ယောက်လောက်ပါပါလဲ။အော်ကျမတို့စပြီးတော့ကျတော့ဖွဲ့တဲ့ခါကျတော့ကျမတို့အနည်းဆုံး20လောက်ဆိုတော့ကျမတို့22ယောက်လောက်ပေါ့နော်။အဲ့ဒီကနေပြီးတော့ကျတော့သဘောတူပြီးတော့စဖွဲ့ခဲ့ပါလေ။โอเคเออไอ้อเมียวตะมี้อาลงอ่ะเต็ดๆจั่วจะทีนี้ที่ปาวินลงส่งนี่ลงมาเว้ยล่ะอ๋อโอเคရှင်ตรัวอ่ะเต็ดๆจั่วๆปาวินลงมาเว้ยだใบแม้แล้วตรัวอ่ะตะชู่อ่ะเอาเด้ลงนี่จ้ะเด้ตะชู่อ่ะแลคลีเด้โซ่งช่องนี่จ้ะเด้ตะชู่อ่ะแลตรัวโกไรตัวอังกฤษาคลาสดิบาริเต็ดนี่จ้ะเด้สรุปจม้ารู้ดิโลမျိုးอัปเปสินเนาะมะลาနိုင်มุရှင်だใบแม้แลอเมียแล้วนอกก็อาไปพี่တော့ตะคุกๆအပေါ်မှာပွဲနန်လေးနည်းနည်းပပချီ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 လောက်တဲ့အခါကျရင်တော့တို့အားလုံးရောက်လာကြပါတယ်။ကျွန်တော်သိရတော့ကဒီလိုကျွန်တော်တို့ဒီလူမျိုးစုတွေပေါ့အဲ့လိုစုဖို့နေရာတနေရာရဖို့အတွက်ကအဲ့နေရာအခက်အခဲကအများကြီးကြုံတွေ့ရတယ်လို့သိရပါတယ်။အခုတွေ့ဆုံတဲ့နေရာကရောဘလို့ကနေဘလို့ရရှိတယ်ဆိုတာနည်းနည်းလေးရှင်းပြပေးပါ။အော်ကျမတို့အတွက်တော့ဟိုကန်ကောင်းတယ်လို့ပြောရမှာပဲရှင်။ဘလို့ဆိုတော့ကျမတို့အခုရထားတဲ့နေရာကကျမတို့ Nobel Park community center ပေါ့နော်အဲ့ဒီ center ကသူတို့ကအကုန်လုံးအဖွဲ့အစည်းတွေနဲ့ဆက်ဆက်ပြီးတော့ကြတော့အကုန်လုံးသူတို့ကတော့ host လုပ်တာပေါ့နော်သူတို့ကအားလုံးဖိတ်ခေါ်ပါတယ်အဲ့လိုဖိတ်ခေါ်တဲ့အထဲမှာကျမတို့အဖွဲ့လေးကအပတ်တိုင်းပုံမှန်လာတဲ့အခါကျတော့သူတို့ကကျမတို့ကိုတခါလေဦးစားပေးအနေနဲ့ပေါ့နော်ကျမတို့ကိုလှုပ်ရှင်တဲ့အချိန်လှုပ်ရှင်တဲ့ကိစ္စမှန်သမျှကိုသူတို့ကကျမတို့ကိုဦးစားပေးပြီးတော့ကြတော့ရွေးချယ်ပါတယ်အဲ့တော့ကျမတို့ကလည်းကျမတို့ရှိတဲ့အုပ်စုလေးနဲ့အမြဲတမ်းလာနိုင်တဲ့သူတွေရှိတယ်ဆိုတော့အဲ့တော့ကျမတို့ကနှစ်စဉ်ပေါ့တို့တစ်နှစ်တစ်ခါအဲ့လိုမျိုးနောက်နှစ်ရှိအောင်မလားနောက်နှစ်ရှိအောင်မလားဆိုပြီးတော့တို့နေရာပေးတာကျမတို့ဖွဲ့ဦးစားပေးပြီးတော့ပေးပါလေရှင်အဲ့တော့တပတ်မှဘယ်နှစ်ရမြာ Nobel Park Community Center ကပေးထားပါလေအော်ကျမတို့ကတော့ဟိုတပတ်ကိုတစ်ရက်ပဲယူပါလေရှင်ဘာလို့ဆိုကျမတို့ဖွဲ့ရလဲတပတ်ကိုတရပဲဆုံနိုင်ကြမယ်လေဇန်နာရီကကိုလူမှုကိုဝိုင်းကိစ္စတွေရှိကြတဲ့ခါကျတော့ပါဆင်းတဲ့ကိစ္စတွေရှိတယ်ဆိုတော့ကျမတို့ကတပတ်ကိုတရပဲယူပါလေရှင်ဟုတ်ကဲ့အဲ့တော့ဒီကလေးတွေအတွက်အဲ့မှာလာကစားဖို့အတွက်သူတို့အတွက်ကစားစရာပစ္စည်းတွေနောက်သူတို့စာချိတိုက်အတွက်စာအုပ်တွေနောက်သူတို့အတွက်ဒီနေ့တဲ့ပိုင်းပေါ့လေဒီစားဖို့အစားအစာတွေအဲ့ရတွေအတွက်ဘယ်ကဒီထောက်ပံ့ငွေရပါလဲအော်ကျမတို့အခုတင်ဒီနောက်ကောင်ဆယ်ပေါ့နော်တင်ဒီနောက်ကောင်ဆယ်ကနေပြီးတော့ကျတော့သူတို့ကထောက်ပံ့မှုပေးပါတယ်ရှင်ဘာလို့ဆိုတော့ကျမတို့တစ်နှစ်တစ်ခါပေါ့နော်ကျမတို့ဖာလောက်ချင်းလဲဆိုပြီးတော့သူတို့ကကျမတို့ရဲ့ project လေးတွေကိုမေးပါတယ်ဒီနှစ်ဘာရှိမလဲဘာရှိမလဲအဲ့လိုဆိုတော့ကျမတို့ကအထူးသဖြင့်တော့အမျိုးသမီးအဖွဲ့ကိုဦးစားပေးလုပ်တယ်ဆိုတော့အမျိုးသမီးအစီအစဉ်လေးရှေ့တန်းကတင်တာပေါ့လေအဲ့လိုတင်တဲ့အချိန်မှာအမျိုးသမီးတွေဟာကလေးတွေပါလာကြတယ်ဆိုတော့ကလေးတွေကတော့ကလေးတွေရဲ့အစီအစဉ်ကတော့နှစ်တိုင်းပဲရှင်ဟိုအမျိုးသမီးလေးတွေကတော့တစ်နှစ်ကိုတစ်ခါဥပမာ6လတစ်ခါအဲ့လိုမျိုး project ကလေးတွေပြောင်းသွားတယ်ဥပမာပေါ့ဥပမာအမျိုးသမီးတွေရဲ့ wellbeing ဥပမာအမျိုးသမီးတွေရဲ့ cooking session အဲ့လိုမျိုးတွေအမျိုးသမီးတွေအတွက်တစ်နှစ်တစ်ခါခါမမွန်6လတစ်ခါပြောင်းသွားပေမယ့်အမျိုးသမီးတွေကကလေးတွေပါတယ်ဆိုတော့ကလေးတွေအတွက်ကတော့သူတို့ကအမြဲတမ်းပုံမှန်ပေါ့နော်အဲ့မှာစာချိတိုက်ကလည်းတင်းတင်းနောက်စာချိတိုက်ကနေပြီးတော့ကျမတို့ပံ့ပိုးပါတယ်သူတို့ကနေပြီးတော့စာအုပ်တွေပုံမှန်ငှားပေးတယ်ကလေးရောအမေတွေရောပြီးတော့ကျတော့အဲ့ဒီတလတစ်ခါပေါ့နော်ကလေးတွေကိုသူတို့လာပြီးတော့တင်တဲ့သူပေါ့အဲ့တော့ကလေးတွေကိုလာပြီးတော့တချင်းဆိုတာလေးတွေတင်တယ်စာဖတ်တာလေးတွေတင်တယ်သူတို့ကနေပြီးတော့ရှေ့ဆောင်ပြီးတော့စာဖတ်ပြီးတော့ပြတယ်စတိုရီတဲလေးတွေပါတယ်အဲ့ဒါကိုတော့တင်းတင်းနောက်
library ane biro jemaru ni dah ikut ni barai sih. Aisyah tahu tu keliru kesan sejaru jalo jemaru ye project he ane biro jemaru wa keliru tu ni tahu yang main suro aisyah ni keliru mak kesan sejaru keliru alam ni keliru tu kuni deh bono. Sasi aja lo jemaru alam ni keliru ni tu pemain bo ni dah ikut dari aro keliru tu. Usaha baby tu jalo fruit lo biscuit tu alam ni keliru barai sih. Hello, di Nobel Park, le ayah kau ni mima, di mana mida azuben pelalau si melu temane? Oh, cuma elu di jalan jiro mesti urusin. Tapi mana ni tanya lah, di Nobel Park spring bay mana, mida azugaro, lelak sero cuma lo ne bawain bete deh luri sero, mida azu siang aro, nezong deh yaro cium aje, elu luri aro. ดูแค่คนในสาชีพสาวนั้นมีด้านสุนยาเอ็มยาตุลเนี่ยตุลอารมณ์มีบ่อารมณ์ปกมันนี่แหละดูอารมณ์เนี่ยส่งนอตยาจอบาเลยโอเคแล้วที่มีมาอายุตั้งมีมหาเมฆอิงอาซูพ่วยกูอารมณ์ปัจจุบันที่พ่วยเนี่ยยัดใจมาที่มีมาอายุตั้งมีหรือเปล่าเราไม่รับอะไรอ๋อจังหวะเราปกมันละเราสิ่งนั้นเราคอมเมนต์เนี่ยเซเนี่ยต้องเซเว้นเจ้ามาเรา อันนี้ลาบานี่ที่เราไม่เอาปูมันส่วนนี้นี่ไรคือลาบิโดดรอปเอ็มบอลเลยอันนี้ว่าเราเซลล์การนี้สังเกตเอาที่เราปูมันลาบานี่โอเคแล้วที่มีอุตมีเรื่องที่เต็นนันนี่ลูกปีนี่ใช่ไหมที่คลีรีกูประตูว่าจีบีบานี่อ๋อจมารุอันนี้มาเลยจะปูแลนดี้อะไรว่าบานี่ใช่แล้วจมารุว่าปัตมาไปมาจมารุเบลกรูเนี่ย สามีเราสะดวกเลยเราเบลกรูเนี่ยสะดวกเลยเราสะสะเช่นจมารุที่ทางเขาเราเบลกรูมาตัวสะโพกเด็กเบลกรูบ่เนาะเราเดินที่น้องเบลกรูอันนี้พี่เราจมารุสะโพกเลยอะไรเช่นมาตัวเทรนนี่เป็นไปเลยพี่เด็กเขาจะเราจมารุว่าสะโพกเด็กเบลกรูลีดาลูกคนเราบ่มีตัวนี้เลยจ้าเทรนนี่ได้จ้าเลยอะไรเทรนนี่มาเราบลูคอมเลยข้าอะไรอยู่สวาบ่ตัวรู้สันเตล่าเรนนี่เนี่ยบ่ที่เคลียร์เลยโอเคเนี่ยเรียนนี่สวาบ่มาที่เคลียร์เลยอ่ะพาวเซเว่นซาเลยมาเคลีย
new training the beta kama jamaro sia myo tamin ya le hle cha twa tet ba de twa tet de kha cha lo jamaro play group leader certificate le de ya cha la bo a lo ya de kha cha lo a ni myo tamin de ga khle de o blo pyu su wa me blo saung shao wa me a ra myo ni ti de kha cha lo jamaro a ni lu de ne hle cha di khle de o thain twa ba de okay a ku di ma pyo pya tha de di chan khan chan ma yi twet pon man le chin ga naw di yoga atet shu ra ro naw make up lain ni ro naw hnei ne chin ai di tan nan ni wo aku sa pe ni bi bi la oh okay chuma lo di usa wo aku february 4 ya ni ya chuma lo sa phwin khe ba le di ni twet project ko a lo sa phwin ne a kha ma chuma lo aku sa sa chin ya lo pon man daily exercise bo no a ri ya ni sa ba le a lo naw jaro ahle cha ne a ri ma make up ye ပြီးတော့ကျွန်တော် body massage ပေါ့နော်အဲ့ဒါရေပြီးတော့ meditation ရေအဲ့ဒါလေးကိုကျွန်တော်တို့တွားဖို့ရှိပါတယ် okay အဲ့ဒီသင်တန်းတွေအတွက်ကိုဒီပြင်ပကတက်ကြွတဲ့လူတွေကလာပြီးသင်တန်းပေးတာလားမဟုတ်ဘဲနဲ့ကိုယ့်အချင်းချင်းတွေကနေပြီးတော့သင်ကြားပေးတာပါလားအခုကျွန်တော်တို့တော့ project ထဲမှာကျွန်တော်တို့ assessment program က၄ခုရှိပါတယ်အဲ့ဒီ၄ခုမှာကျမတို့၃ခုကတော့အခုက daily exercise ရယ်ပြီးတော့ body massage ရယ် makeup ရယ်အဲ့ဒီ၃ခုကကျမတို့အဲမှာကျမတို့ leader ထဲမှာ၃ခုကတော့ကျွန်းကျွန်းချင်းချင်းလုပ်နိုင်တဲ့သူတွေရှိပါတယ်အဲ့တော့ကျမတို့တာဝန်ယူထားပါတယ်ဒါပေမဲ့ကျမတို့တခုအဲ့ဒီ yoga ပေါ့နော် yoga ကတော့ကျမတို့တွေကဟိုအရင်နှစ်တွေကကျမတို့အဲ့ဒီ yoga အစီအစဉ်က daily ရှိခဲ့တော့ကျမတို့ထဲကတော့တည်ယူပြီးသားဖြစ်တယ်ဒါပေမဲ့ကျမတို့ရဲ့အဖွဲ့ရဲ့ဆုံးဖြတ်ချက်အရကျမတို့ professional တယောက်လောက်ရခဲ့မယ်ဆိုရင်တော့ကျမတို့အဲ့ဒီ yoga ကိုနောက်ဆုံးအစီအစဉ်အနေနဲ့ professional တယောက်နဲ့တွားဖို့ရှိပါလေရှင့် okay အဲ့တော့အဲ့မှာလာရောက်တဲ့အမျိုးသမီးတွေစီကဒီ feedback အနေနဲ့ပေါ့လေဒီအမျိုးသမီးများရဲ့ကျွန်တော်တို့မြန်မာအမျိုးသမီးမဟာမိတ်အင်အားစုကသူတို့ဘလောက်ကူညီပါလဲသူတို့ဘာတွေအောင်မြင်ပါလဲဆိုတဲ့ feedback မျိုးတွေကိုရပါလားအော် feedback ကလည်းဟုတ်ကဲ့ရှိပါတယ်ရှင်ကျွန်တော်တို့ Dandy Now Council ကနေပြီးတော့ကြတော့ကျွန်တော်တို့အဲ့ဒီအတွက်သူတို့ကလည်းကျွန်တော်တို့ project အတွက်သူတို့ကငွေရေးချေးရေးဖန်တီးအနေနဲ့ပေါ့နော်သူတို့တတ်နိုင်တမျှအဲ့လိုသူတို့ကထောက်ပံ့ပါတယ်အဲ့လိုထောက်ပံ့ပြီးတဲ့အချိန်မှာကျမတို့တခါ feedback ခေါ်ပါတယ်အဲ့လို feedback ခေါ်တဲ့အခါကျတော့ကျမတို့မြို့သမီးတွေကိုခေါ်ပြီးတော့ကျတော့သူတို့တနေ့နောက်မေးရနဲ့ပေါ့နော်သူတို့ရှေ့မှာပဲသူတို့က feedback လိုချင်တဲ့အခါကျတော့ကျမတို့ဖိတ်ခေါ်တော့ကျမတို့ကလည်းတွားရပါတယ်အဲ့လိုတွားတဲ့အခါကျတော့ဥပမာကျမတို့ထဲကစိတ်ဝင်စားတဲ့လူပေါ့အဲ့ဒီဥစ္စာကိုတကယ်ကိုကျမတို့အတွက်ဘလို့အကျိုးရှိပါတယ်ဘာညာဆိုတာကိုပြောတဲ့
to Shibaran, through a Piba Bibaran. I don't tomorrow, I didn't see him. Could not invitation see him, my tomorrow do I out Debbie or Jarro, tomorrow Piovan. I don't think that tomorrow pay court Havar and Jamatin at Dinica 24 February Dotine. Arimalan, tomorrow pay a navy of Piba Bajan and do Arima do a Piovo tomorrow call about me. Okay. Ero ti myama amyo tami mya maha mait in a su atin ko set twet chin ne su shin blu mya set twet lo ya ma le. Aw jama lo ai mobile phone ni jama lo khu flyer le ma ba le mobile phone hu 4 yaw shi de bo no. Ai ma 4 yaw ga jama lo 1 yaw yaw ko set twet lai lo shin jama lo khu si sin ni ba le lou ni le. Aw jama lo ba le twa ni le blao chin ni shi ba de le so da o. Pi lo blu set twet ya ma le so da le yo ni yet de yo jama lo akon thi shi de 4 yaw ga ne pi lo pyo pe ba le shin. SBS Myanmar Bango, Inga Ne, Seninina Senaima, Nasinaimare, Nasinine Nila Nyaji Shibare, Radio Digital TV, Online Damamho, SBS Radio App Ganitisen Nasinaimare, SBS Myanmar Bango Season Shibare Shin.